မင်္ဂလာပါ။ယောက်ျားရေဒီယိုမှကြိုဆိုပါရစေ။ယောက်ျားစစ်အခန်းနှစ်ယောက်ျားတပ်ဖွဲ့ခေါင်းစဉ်ခွဲငါယောက်ျားစစ်ပွဲတပွဲစတင်ခြင်းတိုးတက်ဖြစ်ပေါ်ခြင်းနှင့်အဆုံးသတ်ခြင်းကျွန်တော်တို့သည်ယောက်ျားစစ်ဤသဘောတဘာဝကိုအမြောက်အများအတိတ်ပဲဖွင့်ဆိုခဲ့ပြီးဖြစ်သည်အကြိုက်တွေသောမြေပြင်အနေထားအပေါ်တွင်တခုလဲသောအမြုပ်၏ကလေးကြောင့်ပေါ်ထွက်လာသည့်ပေါ်ထွက်မှုတစ်ခုအဖြစ်ယင်းဤစတင်ခြင်းမှဤကဲ့သို့သောစစ်ပွဲဤဆန္ဒမူနာပြတိုးတက်ဖြစ်ပေါ်မှုကိုနောက်ထပ်ဖော်ပြကြပါစို့တနည်းအားဖြင့်ကျွန်တော်တို့သည်ကျူပါအတွေ့အကြုံဤအခြေခံအပေါ်ကနေနောက်တစ်ချိန်ကောက်ချက်ချသွားမှာဖြစ်ပါသည်အစပထမတွင်တသားတည်းရှိသောအုပ်စုများရှိပါသည်တချို့တွင်တနက်များပါပါသည်လယ်သမားများနှင့်အဆက်အသွယ်အနည်းငယ်လုပ်ရင်းတောရိုင်းညီရိုင်းအဖြစ်ဆုံးသောအလံဝေးသောနေရာများတွင်ပုံရှောင်ရန်ဤတသားတည်းဖြစ်သောအုပ်စုများသည်မိမိဘာသာမိမိတည်သက်မြောက်နှံထားသူများဖြစ်သည်တသားတဲ့ဖြစ်သောလူအုပ်စုသည်ကံကောင်းသည့်ထိုးနှက်ချက်ကိုတိုက်ခိုက်က၎င်း၏ကြောကြားမှုသည်ကြီးထွားလာပါသည်။လယ်သမားအနည်းငယ်သည်ဤအုပ်စုကိုထိမ့်သိမ်းဆောင်ရှောင်ရန်သူတို့၏မိကိုအဆုံးရှုံးခံပါသည်။သို့မဟုတ်တိုက်ပွဲတဲ့သို့ဝင်လာပါသည်။အခြားလူရန်စားများထဲမှလူငယ်အတွေးခေါ်သမားများသည်အမြုတေအုပ်စုအတွင်းသို့ဝင်လာပါသည်။တသားတဲ့ဖြစ်သောအုပ်စုသည်ကြီးမားသည့်ရဲတင့်မှုလိုပါသည်အခြေချနေထိုင်သောနေရာများတွင်စစ်စင်ရေးကိုစတင်ဖို့လိုပါသည်စုံနေမည်အတွင်းရှိလူတို့နှင့်အများအပြားအဆက်အသွယ်ယူကစစ်စင်ရေးကိုစတင်ဖို့လိုပါသည်တိုက်ခိုက်မှုကိုအကြိမ်ကြိမ်လောက်ကတိုက်ခိုက်ပြီးသည့်နောက်ထွက်ပြေးရခြင်းများလည်းရှိပါသည်ထို့ပြင်ရုပ်တရက်စစ်ကြောင်းတချို့နှင့်တိုက်ပွဲဖြစ်ခြင်းများရှိပါသည်ထို့ပြင်ရှေ့ပြေးတက်ကိုခြေမုံပြရာမျိုးရှိပါသည်ယောက်ျားများကတက်အတွင်းသို့ဆက်ဝင်လာကြပါသည်တက်သည်အရေအတွက်တိုးပွားလာပါသည်တို့ရာတွင်ယောက်ျားအုပ်စု၏အဖွဲ့အစည်းသည်ဤအတိုင်းပင်အတိအကျကျန်ရှိနေပါသည်တသားတဲ့ဖြစ်သောအုပ်စု၏တတိသည်လျော်ရဲဆုပ်ယုပ်လာပါသည်ပုံမလူဦးရေထူတတ်သည့်စုံနေမိများအတွင်းသို့ယောက်ျားအုပ်စုသည်စွန့်စားထွက်ခွာသွားပါသည်နောက်ပိုင်းတွင်ရက်တချို့အတွက်ယာယီစခန်းများထူထောင်ပါသည်ကြောက်ကြအုပ်စုသည်ရန်သူစစ်တပ်ချစ်ကပ်လာမှုတရင်ရရှိမှုအပေါ်တွင်၎င်းဘုံကျဲချသည့်တန်ခံရမှုအပေါ်တွင်၎င်းသို့မဟုတ်ရိုးရှင်းစွာပြီးဤကဲ့သို့သောအနေရများတိုးမြင့်လာနေသည်ဟုတန်တရားဖြစ်လာမှုအပေါ်တွင်၎င်းမူတည်ကဤစခန်းများကိုစွန့်လွှတ်လိုက်ကြပါသည်လူမျိုးရေးစစ်ပွဲအတွက်လယ်သမားတိုင်းကိုစိတ်ပါဝင်စားသူအဖြစ်ဖန်တီးရန်လူလူများအကြားတွင်လုပ်ငန်းလေပတ်စဉ်ယောက်ျားအုပ်စု၏အရေးအတွက်သည်တိုးလာပါသည်။နောက်ဆုံးတွင်လူသူမရောက်နိုင်သည့်နေရာကိုရွေးချယ်လိုက်ကတည်ငြိမ်သည့်ဘဝကိုစတင်လိုက်ပါသည်။ထို့နောက်ပထမဆုံးသောအလုပ်ရုံငယ်ကလေးများကိုစတင်ထူထောင်လိုက်ပါသည်။ဖနက်ဆက်ရုံ၊စေဘော်လိတ်နှင့် Secret ဆက်ရုံ၊အဝတ်အထည်ဆက်ရုံ၊လက်နက်ဆက်ရုံမုတ်ဖို့ကိုစေးရုံဖြစ်နိုင်မှာကအတန်လွေရုံပုံနှိပ်ဆက်စသည်များကိုထူထောင်လိုက်ပါသည်ယောက်ျားအုပ်စုတွင်ယခုအခါတိဆောက်မှုအသစ်တစ်ခုဖြစ်သည်အဖွဲ့အစည်းတရက်ရှိနေပြီဖြစ်သည်ရှင်းအဖွဲ့အစည်းသည်အစိုးရငယ်ကလေးတစ်ခု၏တွင်ပြင်လက္ခဏာအားလုံးတို့နှင့်အတူကြီးမားသည့်လှုပ်ရှားမှုများ၏ဦးစီးဦးဆောင်ဖြစ်ပါသည်တရားစီရင်အတွက်တရားရုံးကိုထူထောင်ပါသည်တက်နိုင်သည်၍ဥပဒေများကိုပြဋ္ဌာန်းပါသည်လေသမားတို့အားအယူဝါဒသွတ်သွင်းမှုအလုပ်ကိုဆက်လုပ်ပါသည်လေသမားများထံသို့လည်းဤအလုပ်ကိုတိုးချဲ့ပါသည်အကယ်၍အလုပ်သမားများသည်အနည်းအနားတွင်ရှိပြီးသူတို့အားတော်လှန်ရေးအတွင်းသို့ဆွဲသွင်းဖို့အတွက်အယူဝါဒသွတ်သွင်းမှုကိုသူတို့စီတို့တိုးချဲ့ရခြင်းဖြစ်ပါသည်ရန်သူတို့၏တိုက်ခိုက်မှုကိုစတင်လှုံ့ရှားစေကာအနိုင်ယူလိုက်ပါသည်ရိုင်ဖယ်တနက်အရေးအတွက်သည်တိုးလာပါသည်ဒီလက်နက်များနှင့်ယောက်ျားအုပ်စုနှင့်အတူတိုက်ခိုက်သည့်လူအရေအတွက်သည်တိုးလာပါသည်။ရင်းဤတက်သားအရေအတွက်တိုးလာသည့်အမျိုးအစားအတိုင်းရင်းဤတိုက်ခိုက်မှုအချင်းဝတ်သည်တိုးလာမှမဟုတ်သည့်အခိုက်အတန့်သည်ရောက်လာပါသည်။ထိုအခိုက်အတန့်တွင်တင့်လျော်သောအရွယ်အစားရှိသည့်တက်ဖွဲ့နှစ်ပိုင်းပွဲသွားပါသည်။တက်ခွဲတစ်ခွဲနှင့်တက်စုတစ်စုလိုဖြစ်သည်။
တက်စုသည်အခြားချိန်မှတိုက်ခိုက်ရေးနေရာတနေရာသို့သွားသည်ဆိုသည်မှာဖြစ်ကောင်းဖြစ်နိုင်ပါသည်ဤဒုတိယအုပ်စု၏အလုံးသည်တစုံတရာခြားနားသောတွင်ပြင်လက္ခဏာနှင့်အစတင်ပြီးဖြစ်သည်၎င်းရရှိခဲ့သည့်အတွေ့အကြုံအရ၎င်းစစ်ဖြစ်နေသည့်စုံမေမြေပေါ်ရှိလူမျိုးနေသောတက်စုများ၏ဩဇာလွှမ်းမိုးမှုကြောင့်၎င်းတစုံတရာခြားနားသောတွင်ပြင်လက္ခဏာဖြင့်အလုံးကိုစတင်ပြီးဖြစ်သည်မူလအမြုတေအဖွဲသည်ဆက်လက်ကြီးထွားလာပါကဤအမြုတေအဖွဲသည်ယခုအခါအစားအစာနှင့်တခါတရံလက်နက်များကိုနေရာအသီးသီးမှထိန်းထားနိုင်သည့်အထောက်အပံ့များကိုရရှိနေပြီဖြစ်သည်တပ်သားများလည်းဆက်လက်ရောက်လာကြသည်ပြဋ္ဌာန်းထားသည့်ဥပဒေများရှိနေသည့်အစိုးရ၏စီမံအုပ်ချုပ်မှုသည်လည်းဆက်ရှိနေပြီဖြစ်သည်စာတင်ကြောင်းများကိုထူထောင်ကြသည်ဝါရတသွဲမှုကိုခွင့်ပြုကလူသစ်လေးချင်းမှုကိုလည်းဆက်လက်လုပ်ကိုင်ပါသည်ခေါင်းဆောင်များကလည်းစစ်ပွဲတိုးတက်ပြောင်းလဲစဉ်တွင်ဖြည်းဖြည်းမှန်မှန်လေ့လာကြပါသည်သူတို့၏ကုတ်ကဲမှုစွမ်းရည်သည်အရေးအတွက်နှင့်အရေးချင်းဆိုင်ရာထက်လောင်းတာဝန်များအောက်တွင်တိုးပွားလာပါသည်အကယ်၍ဝေးကွာသောနေမြင်များရှိသည်ဆိုပါကတစုံတရာအခိုက်အတန့်တွင်ရှင်းတို့မှခွဲထွက်လာသည့်အုပ်စုတစုသည်လောက်ခဲ့ဖူးသည့်တိုးတက်မှုကိုခိုင်မာစေရန်အစီအစဉ်ဆက်ဝန်းကိုဆက်လက်ပိုင်ရမည်တို့ရာတွင်ပျောက်ကြားစစ်အတွက်အကြိုက်မတွေ့သည့်ရန်သူနေမည်သည်တည်ရှိနေမည်ဖြစ်သည်လမ်းများကိုတဲကြီးမဲကြီးတိုက်ခိုက်ခြင်းတံတားများကိုဖျက်ဆီးပစ်ခြင်းမိုင်းများထောင်ခြင်းနှင့်မတိမငြိမ်ဖြစ်အောင်တွေးထိုးပေးကပျောက်ကြားအုပ်စုငယ်ကလေးသည်ထိုးဖောက်ဖို့စတင်ပါသည်ယောက်ျားစစ်၏တွင်ပြင်လက္ခဏာ၏အခြေအနေအတက်အကျနှင့်အတူလှုပ်ရှားမှုသည်ဆက်လက်ကြီးထွားလာပါသည်ဤအချိန်တွင်လူတို့အတွင်းရှိကျယ်ပြန့်သောအလုံးသည်အကြိုက်မတွေ့သောနေမျိုးတွင်တပ်ဖွဲ့များ၏လှုပ်ရှားမှုလွယ်လွယ်ကူကူဖြစ်နိုင်ခြင်းကိုဖန်တီးပေးပါသည်ဤလိုနှင့်ပင်နောက်ဆုံးအဆင့်သို့လမ်းပွင့်သွားပါသည်ဤဒီမှာတော်မကြမြို့မကြစင်ချေဖုံးယောက်ျားစစ်ပင်ဖြစ်ပါသည်စုံလင်မျိုးတစ်ခုလုံးတွင်အဖြစ်အမှောက်လုပ်ငန်းသည်အများကြီးတိုးလာပါသည်ဘဝသည်တက်ချပါရလိုက်လာပါသည်စုံလင်မျိုးသည်တိမ့်ပိုက်ဆိုးမုတ်ခံရပါသည်ထို့အခါတွင်ယောက်ျားများသည်အခြားစုံလင်မျိုးများသို့ထွက်သွားကြပါသည်ထို့စုံလင်မျိုးတွင်တတ်မှတ်ထားသည့်ရှေ့တန်းတစ်လျှောက်ရန်သူတများနှင့်သူတို့သည်တိုက်ခိုက်ကြပါသည်ယခုအချိန်တွင်လက်နက်ကြီးများကိုတင်စီရရှိပါသည်တချို့လက်နက်များမှာတင်ကားများဖြစ်နိုင်ပါသည်တိုက်ပွဲသည်အလုံးမင်းတန်းတူရီလူရှိပါသည်ဒစိတ်တစ်ပိုင်းအောင်မြင်မှုဖြစ်စဉ်ဖြစ်လာသည့်အခါတွင်ရန်သူသည်လဲပြိုကာအပိတက်အောင်ဝဲသို့အတွင်ပြောင်းသွားပါသည်တနည်းအားဖြင့်ဆိုရပါကပျောက်ကြားအုပ်စုကချမှတ်ပြဋ္ဌာန်းထားသောအချိန်အနည်းတွင်မှစစ်ပွဲကိုရန်သူလက်ခံခိုင်းရသည့်အချိန်တွင်အပိတက်အောင်ဝဲစီသို့အတွင်ပြောင်းသွားပါသည်အိန္ဒိယတွင်ရန်သူသည်ချိန်မုံတုတ်တင်ခံရပြီးသူ၏လက်နက်ချမှုသည်အကြက်ကန်ခံရပါတော့သည်ဤသည်တို့မှကျူးပါတော်လည်း၏မတူသောအစ်စ်များတွင်ဖြစ်ပွားခဲ့သည့်များကိုရှင်းပြခဲ့သည့်ပုံချံတစ်ခုဖြစ်ပါသည်တို့ရာတွင်ဤပုံချံတွင်တက္ကလောကလုံးဆိုင်ရာနိနိဆက်ဆက်ခံမှန်းထားသည့်အကြောင်းအရာတရက်ပါရှိပါသည်တို့တော်များလည်းဤသည်မှာကျွန်တော်တို့တော်လန်စင်တွင်ဖြစ်တည်ခဲ့သည့်လူလူများအခြေအနေများခေါင်းဆောင်မှုများနှင့်ယင်းဒီကျွမ်းမှုဒီဂရီပမာဏကိုအကူအထားပြုဖို့မှာမူဤသည့်အခါမှဖြစ်လာနိုင်မှာမဟုတ်ပေ။ဖီဒယ်ကက်စထရိုသည်တိုက်ခိုက်ရေးဆွေးရည်မြင့်မြတ်မှာပိုင်ဆိုင်ထားသည့်ကိုပြောเสียရလိုမည်မဟုတ်ပေ။အမြော်မြင်ရှိသည့်နိုင်ငံရေးခေါင်းဆောင်တဦးဖြစ်သည်ဆိုသည်ကိုလည်းပြောเสียရလိုမည်မဟုတ်ပေ။ကျွန်တော်တို့ဤလမ်းကြောင်းကျွန်တော်တို့ဤတိုက်ပွဲကျွန်တော်တို့ဤအောင်ပွဲခံဖို့နှင့်ကျွန်တော်တို့သည်သူ၏အမြော်မြင်ပေါ်တွင်အကျွေးတည်ရှိနေပါသည်။သူမပါရှိပါကဤသူလူတို့ဤအောင်ပွဲသည်အခန်းသုံးပျောက်ကြားစစ်မျက်နှာအစီအစဉ်တဲ့ထောက်ပံ့ရေးကောင်းမွန်သည့်ထောက်ပံ့ရေးစနစ်သည်ပျောက်ကြားကူညီထောက်ပံ့ရေးအတွက်အခြေခံကြသည့်အရေးပါမှုနှင့်ပတ်သက်ပါသည်။မြေကြီးနှင့်ထိတွေ့ရာတွင်လူတစုသည်မြေရွက်ပစ္စည်းနှင့်မဖြစ်မနေရှင်သန်နေထိုင်ရမည်ဖြစ်သည်။ထို့ပြင်တစ်ချိန်တည်းမှာပင်စားရေးရိတ်ခါကိုထောက်ပံ့ပေးသူများဖြစ်သည့်လယ်သမားများနှင့်ပတ်သက်သည့်အသက်မွေးမှုကိုပင်ဆက်လက်လုပ်ကိုင်သည်ကိုမြင်တွေ့ရမည်ဖြစ်သည်။
ခက်ခဲကြမ်းတမ်းသောပျောက်ကြားတိုက်ပွဲတွင်ရိတ်ခါထုတ်လုပ်ရန်မိမိ၏ကိုယ်ပိုင်အားထုတ်မှုများကိုရည်စူးထားသည့်ပျောက်ကြားအုပ်စုအတွက်ပျောက်ကြားကူညီထောက်ပံ့ရေးသည်မဖြစ်နိုင်ပေ။ရုပ်ရွာအစုံဆက်ဆခြင်းတွင်မဖြစ်နိုင်ပေ။တို့ဖြစ်သည့်ကြောင့်အဆိုပါရိတ်ခါများကိုနယ်မြေအတွင်းရှိရန်သူတပ်များကအလွယ်တကူရှာဖွေတွေ့ရှိကာဖျက်ဆီးပစ်မည်ဆိုသည်ကိုဖော်ပြမည်မဟုတ်ပေ။ဤမည်သည့်ဖိနှိပ်ရေးစစ်ကြောင်းများ၏လှုပ်ရှားမှုကလုံလုံလလျထိုးပဝင်ရောက်လျက်ရှိသည့်နယ်မြေဖြစ်သည့်ပထမအဆင့်များတွင်ရှိသည့်ထောက်ပံ့ရေးသည့်အမြဲပင်ပြင်ပမှထောက်ပံ့ရေးသာဖြစ်သည့်ပျောက်ကြားတိုက်ခိုက်မှုတိုးတက်ဖွံ့ဖြိုးလာစဉ်တိုက်ပွဲနယ်မြေသို့မဟုတ်နယ်နိမိတ်များ၏အပြင်ဘက်မှထောက်ပံ့ရေးကိုစီစဉ်ဖို့လိုအပ်လာမည်ဖြစ်သည့်ပထမအစတွင်ပျောက်ကြားအုပ်စုသည်လယ်သမားများ၏ကြီးကျယ်ဆောင်ရှောက်မှုတစ်ခုတည်းအပေါ်တွင်သာရှင်သန်နေထိုင်မည်ဖြစ်သည့်တစ်ခုခုဝယ်ဖို့အတွက်အခါအားလျော်စွာစတိုးဆိုင်သို့ရောက်သွားသည်မှာဖြစ်နိုင်သည့်အကြောင်းကိစ္စဖြစ်သည့်တို့ရာတွင်ထောက်ပံ့ရေးလမ်းကြောင်းများရှိဖို့ဆိုသည်မှာမည်သည့်အခါမှဖြစ်နိုင်လိမ့်မည်မဟုတ်ပေအဘယ်ကြောင့်ဆိုသောထောက်ပံ့ရေးလမ်းကြောင်းထူထောင်ဖို့အတွက်နည်းမြေမရှိသောကြောင့်ဖြစ်သည့်ထောက်ပံ့ရေးလမ်းကြောင်းနှင့်အစားအသောက်ရောင်းဆိုင်များသည်ပျောက်ကြားတိုက်ပွဲတိုးတက်ဖြစ်ပေါ်မှု၏အခြေအနေပေးမှုများဖြစ်သည်ပထမဆုံးဖြစ်သည့်လုပ်ငန်းတာဝန်မှာစုံနယ်မြေအတွင်းအခြေချနေထိုင်သူများ၏အကျွမ်းမဲ့ယုံကြည်မှုကိုရရှိဖို့ဖြစ်သည်ဤယုံကြည်မှုကို၎င်းတို့၏ပြဿနာများနှင့်ပတ်သက်ပြီးအပြုသဘောဆောင်သည့်သဘောထားရရှိမှုအရ၎င်းအကူအညီနှင့်မပြောင်းလဲသည့်ဇောင်းပေးမှုအစီအမံအရ၎င်း၎င်းတို့၏အကျိုးစီးပွားကိုအကာအကွယ်ပေးခြင်းအပြင်၎င်းနှင့်ဗယံမတာအခြေအနေအခိုက်အတန့်နှင့်ပတ်သက်ပြီးအသာစီးရယူဖို့ကြိုးပမ်းသူအလုံးကိုအပြစ်ပေးခြင်းအပြင်၎င်းရရှိခဲ့ပါသည်။ထိုအပြစ်ပေးခံရသူများသည်အခြားသူများမဟုတ်ထိုအခိုက်အတန့်အခြေအနေအတွင်လယ်သမားများကိုဖိနှိပ်ခါလယ်သမားများ၏ပစ္စည်းများကိုတင်းအာဓမလူရက်ယူငင်ကြသူများလယ်ရွက်သီးနှံများကိုလူယူကြသူများဖြစ်သည်တစ်ချိန်တည်းမှာပင်လမ်းကြောင်းသည်အပြော့လမ်းကြောင်းရောအမာလမ်းကြောင်းမှာရှိတင်သည်တော်လန်ရေးလှုပ်ရှားမှုအပေါ်ရိုရိုတတစာနာထောက်ထားသူအလုံးနှင့်အလိုလိုပူပေါင်းဆောင်ရွက်သူအတွက်အပြော့လမ်းကြောင်းဖြစ်ပြီးရန်သူစစ်တပ်တို့အရေးကြီးသတင်းများကိုအလွယ်တကူဆက်သွယ်ပေးကမ်းကပြင်းပြင်းထန်ထန်သဘောထားကွဲလွဲမှုများကိုလှုံ့ဆော်ပြီးတော်လန်ရေးလှုပ်ရှားမှုများကိုဖြောင်းတိုက်ခိုက်နေသူများကိုအမာလမ်းကြောင်းအသုံးပြုဆက်ဆံဖို့ပင်ဖြစ်သည်တစားနှင့်တစားနယ်မြေသည်ရှင်းလင်းလာပေလိမ့်မည်ထိုအချိန်တွင်ထိုနေရာတွင်လှုပ်ရှားမှုသည်ပုံမလွယ်ကူလာပေလိမ့်မည်ကျန်းတန်းသင့်သည့်အခြေခံမှုမှာမိတ်ဆွေထံမှရယူထားသည့်ရောင်းဝယ်ဖောက်ကားမှုအတွက်အမြဲတမ်းပြန်ပေးရမှုဖြစ်သည်ဤရောင်းဝယ်ဖောက်ကားမှုတွင်တိနံအတွက်ကြတဲ့ငွေပါနိုင်သည်ဈေးဆိုင်များမှပစ္စည်းပစ္စယကြတဲ့ငွေများပါဝင်နိုင်သည်အချိန်ပေါင်းများစွာသူတို့သည်လှူဒန်းမည်ဖြစ်ပေမည်တချို့အချိန်များတွင်လယ်သမားများ၏စီးပွားရေးအခြေအနေများကဤခြေနေကိုဟန်တားမည်ဖြစ်သည်လိုအပ်သည့်အစားအစာများကိုကြတဲ့သည့်အခကြေးငွေမပေးဘဲစတိုးဆိုင်မှယူဖို့ပျောက်ကြားစစ်ဤလိုအပ်ချက်များကပျောက်ကြားအုပ်စုကိုဖိအားပေးသည့်အခြေအနေများရှိပါသည်ရှင်းနေသည်မှာပျောက်ကြားအုပ်စုတွင်ကြတဲ့ငွေကိုပေးဖို့သူတို့တွင်ငွေမရှိသောကြောင့်ဖြစ်သည်ဤကဲ့သို့သောကိစ္စမျိုးတွင်ကုန်တယ်ကိုစာချုပ်စာတမ်းတစ်ခုအမြဲပေးတင်သည်ငွေပေးချေရန်ကတိစာချုပ်မျိုးပေးတင်သည်ကျွေးတင်နေသည်မှာအမှန်ကန်ကြောင်းတစုံတရာအာမခံချက်မျိုးပေးတင်သည်မျှော်လင့်ချက်ကတိခံဝင်ချက်ဟုဖော်ပြထားသည့်စာရွက်စာတမ်းမျိုးကိုပေးတင်သည်လွမြောက်နယ်မြေနယ်နိမိတ်များ၏အပြင်တွင်ရှိနေသူများနှင့်သာဤနည်းကိုအသုံးပြုဖို့ပိုကောင်းပါသည်။ဤကိစ္စမျိုးတွင်ဖြစ်နိုင်မှာကချက်ချင်းအကြွေးအလုံးအတွက်ပေးတင်သည်။အနိုင်ဆုံးတစ်စိမ့်တစ်ပိုင်းကိုပေးတင်သည်။ရန်သူစစ်တပ်လွှမ်းမိုးထားခြင်းမှအမြဲလွတ်လပ်သွားသည့်နယ်မြေကိုထိန်းချောင်းဖို့လုံလုံလောက်လောက်တိုးတက်ကောင်းမွန်အောင်ပြုလုပ်ထားပြီးဖြစ်သည့်အခြေအနေတွင်စုပေါင်းစိုက်ပျိုးခြင်းကိုထူထောင်ဖို့ဖြစ်နိုင်ပါသည်။ပျောက်ကြားစစ်တပ်အကျိုးစီးပွားအတွက်မြေတွင်စိုက်ပျိုးလုပ်ကင်သည့်လယ်သမားများရှိသည့်နေရာတွင်ဖြစ်သည်ဤနည်းအားဖြင့်တင့်လျော်သောရိတ်ခါထောက်ပံ့ရေးအမြဲတမ်းတွင်ပြင်လက္ခဏာသည်အာမခံရှိသွားပြီးဖြစ်သည်အကယ်၍လက်နက်အရွေအတွက်ထက်ပျောက်ကြားစစ်တပ်အတွက်အပျော်တမ်းဆန္ဒပြုသူအရေးအတွက်ပုံများနေပါကထိုပြင်ရန်သူလွှမ်းမိုးထားသည့်ဇုံနယ်မြေအတွင်းသို့ဝင်ရောက်ဖို့ထိုသူများကိုနိုင်ငံရေးအခြေအနေများကတားဆီးထားပါကတဘုံတက်သည့်ထိုသူများကိုစိုက်ပျိုးရေးတွင်တိုက်ရိုက်ဝင်ရောက်လုပ်ကိုင်ရန်ထိုသူများစေလွတ်တင်သည့်တိုက်ပွဲဝင်စစ်သည်များ၏အစ်စ်နေရာဆိုင်ရာအနာဂတ်ရာထူးတိုးပေးရေးမျှော်မှန်းကမ
အမှုတန်းမှတ်တမ်းတွင်တစုံတရာဖြည့်ဆွက်ပန့်ပိုးပေးဖို့ဤလောက်ရက်ကအာမခံပါသည်တို့ရာတွင်လယ်သမားများသည်သူတို့ဤကိုပိုင်တီးနှံအတွက်သူတို့ဖာသာစိုက်ပျိုးကြဖို့ဆိုသည်မှာပုံမိုသင့်လျော်ပါသည်ဤအကျိုးရလက်များသည်အလုတ်တွင်စိတ်အားထက်သန်မှုကျွမ်းကျင်မှုများနှင့်အတူပုံမိုထိထိရောက်ရောက်အစွမ်းပြပါသည်တီးနှံများရင့်မဲ့ချိန်တွင်လယ်ကွင်းထဲတွင်ရှိနေနိုင်မည်သို့မဟုတ်တအသုံးပြုဖို့အတွက်ကုံလောင်ယုံထဲတွင်ရှိနေရမည်ရိတ်သိမ်းတီးနှံတစ်ခုလုံးကိုရောင်းချဖို့စီစဉ်ရန်မှာအကျုံးဝင်သည့်တီးနှံပေါ်တွင်ပို၍ပင်မူတည်နိုင်ပါသည်လယ်သမားလူထုထောက်ပံ့ရေးတာဝန်များနှင့်ပြည်ရှံနေသည့်အေဂျင်စီများထူထောင်ခဲ့ပြီးသည့်အခါတွင်ရိတ်ခါထောက်ပံ့မှုအလုံးကိုဤအေဂျင်စီများတွင်စုစည်းထားမည်ဖြစ်သည်လယ်သမားများအကြားဘာသာစနစ်ကိုလည်းလွယ်ကူချောမွေ့စေရန်ဤသို့စုစည်းထားခြင်းဖြစ်သည်ကြောက်ကြတက်သည့်ဤနေရာတွင်ဂျောင်းဝင်ဖြန့်ပြေသူအဖြစ်ဆောင်ရွက်မည်ဖြစ်သည်အကယ်၍အခြေအနေသည်ဆက်လက်၍တိုးတက်ကောင်းမွန်လာပါကအခွန်အခောက်စနစ်ကိုထူထောင်နိုင်သည်ဤအခွန်အခောက်သည်ထုတ်လုပ်သူအသေးစားကလေးများအတွက်တက်နိုင်သလောက်ပေါ့ပေါ့ပါပါဖြစ်တင်သည်လယ်သမားလူတန်းစားနှင့်ပျောက်ကြတက်အကြာအသေးစိတ်ဆက်ဆံရေးကိုအာယုံဆိုင်ရန်မှာအရေးကြီးပါသည်ပျောက်ကြတက်ဆိုသည်မှာအခြားမဟုတ်လယ်သမားလူတန်းစားမှပေါ်ထွက်လာခဲ့ခြင်းဖြစ်ပါသည်အခွန်အခောက်ကိုတချို့ကိစ္စများတွင်ငွေသားဖြင့်ကောက်ခံမှုဖြစ်နိုင်ပါသည်ရိတ်သိမ်းသီးနှံတစ်စိတ်တစ်ပိုင်းပုံတံတန်းအရာလည်းကောက်ခံနိုင်ပါသည်ဤသီးနှံဖြင့်ကောက်ခံခြင်းသည်တက်ရိတ်ခါအတွက်တိုးပွားစေမည်ဖြစ်သည်အသားသည်ပဒါနကြသည့်လိုအပ်ချက်ပစ္စည်းများထဲမှတစ်ခုဖြစ်သည်အသားထုတ်လုပ်မှုနှင့်အသားများကိုမပြတ်စည်းအောင်ထိမ့်သိမ်းခြင်းတို့ကိုမဖြစ်မနေတည်ချစေရမည်စိုက်ပျိုးမွေးမြူရေးလုပ်ငန်းများကိုပျောက်ကြားတက်နှင့်ဆက်ဆက်မှုပေါ်ပေါ်ထင်ထင်မရှိသည့်လယ်သမားများ၏လက်အောက်တွင်ထူထောင်ထားရမည်။အကယ်၍ဇုံနယ်မြေသည်လုံခြုံစိတ်ချရသောနယ်မြေမဟုတ်ပါကကြက်၊ကြက်ဥ၊စိတ်ဝက်စသည်တို့ထုတ်လုပ်ဖို့အတွက်ပျောက်ကြားရဲဘော်များသည်မိမိတို့ဘာသာမိမိမြုံနံလောက်ကင်ရမည်။မြေပိုင်ရှင်ကြီးများထံမှဝယ်ယူထားသောသို့မဟုတ်သိမ်းယူထားသောချက်မွေးတရိတ်ဆန်များနှင့်ဤအသားထုတ်လုပ်မှုကိုစတင်လုပ်ကိုင်နိုင်သည်ကြီးမားသောနယ်မြေများထဲမှဇုံနယ်မြေများတွင်ထုံးစံအားဖြင့်ကျွဲ၊နွားတရိတ်ဆန်အရေအတွက်တော်တော်များများရှိသည်ရင်းတို့ကိုတက်ဖြတ်နိုင်ပြီးစားနယ်ကအသားပြုလုပ်ထားနိုင်သည်အသားများကိုရေရှည်အသုံးပြုနိုင်သည့်အခြေအနေရှိအောင်ပြုပြင်ထိန်းသိမ်းထားရမည်။ဤအသားထုတ်လုပ်မှုမှာတရိတ်ဆန်တရေကိုလည်းထုတ်လုပ်နိုင်သည်။တရေထုတ်လုပ်မှုစက်ရုံသည်အနည်းနှင့်အများဆိုသလိုရှေးကြတော့လဲဖဏတ်များပြုလုပ်ရန်အတွက်တရေများထောက်ပံ့ပေးရန်ရင်းကိုတိုးတက်ဖွံ့ဖြိုးအောင်ပြုလုပ်နိုင်သည်။ဖဏတ်များသည်တိုက်ပွဲတွင်အခြေခံကြသောအသုံးဆောင်ပစ္စည်းလည်းဖြစ်သည်။ရေပူရအဖျင်းမရှိမဖြစ်အစားအစာမှာဇုံနယ်မြေအပေါ်မူတည်ကာဤတီတို့ဖြစ်သည်။အတာစာဟင်းဒီဟင်းရွက်ဒစီဒက်တို့မဟုတ်ဂျုံစပါစသည့်နန်စားသီးနှံတို့ဤအစီအစံများဖြစ်သည်အခြေခံအစားအစာကိုလယ်သမားများကအမြဲထုတ်လုပ်ပါသည်ကျူးပါဤတောင်ထူထက်သည့်အော်ရီယန်ပြည်နယ်ဤအခြေခံအစားအစာမှာမာလန်ကာတစ်ဖူတစ်ဥဖြစ်မည်ဖြစ်သည်မက္ကဆီကိုဗဟိုအမေရိကနှင့်ပေရူးတွင်ပြောင်းဖြစ်မည်အာလူးသည်လည်းပေရူးနိုင်ငံတွင်အခြေခံအစားအစာဖြစ်သည်အခြားဆုံများတွင်ဥပမာအာဂျင်တီးနားကဲ့သို့နိုင်ငံများတွင်အခြေခံအစားအစာမှာကျွဲနွားတရိတ်ဆန်ဖြစ်သည်အခြားအစားအစာမှာဂျုံဖြစ်သည်တို့ရာတွင်တက်စုအတွက်အခြေခံအစားအစာထောက်ပံ့ရေးတည်ချစေဖို့မှာအမြဲပင်လိုအပ်ပါသည်အစီသည်ပုံမကောင်းမွန်သောအစားအစာချက်ပြုတ်ရာတွင်လိုအပ်သည့်အရာဖြစ်ပါသည်အစီမှာတရိတ်ဆန်အစီတော်၎င်းဟင်းသီးဟင်းရွက်စီတော်၎င်းဖြစ်မည်ဖြစ်သည်စားသည်အရေးပါသည့်ရိတ်ခါများထဲမှတစ်ခုဖြစ်သည်တက်ဖွဲ့သည်ပင်လယ်နှင့်နီးသည့်အချိန်တွင်၎င်းအဆက်အသွယ်လုပ်ရာတွင်၎င်းအချောက်ခံရန်နေရာများကိုချက်ချင်းတိဆောက်တင်သည်ဤချောက်ခံနီးသည်အသားချောက်အမြောက်အများကိုအရန်တိုးလောင်ထားနိုင်ရန်ပေချသည်ထုတ်လုပ်မှုဖြစ်သည်ဤတို့ဖြင့်တက်စုများကိုရိတ်ခါထောက်ပံ့မှုစွမ်းဆောင်ရည်သည်ရှိနေမည်ဖြစ်သည်အစားအစာတချို့တို့ကိုသာထုတ်လုပ်သည်ဤကဲ့သို့သောတော်ရိုင်းညီရိုင်းနေရာများတွင်ဝိုင်းပက်ရေးလုပ်ဖို့ရန်သူအတွက်အလွန်လွယ်ကူမှုရှိသည့်နေရာဖြစ်သည်ကိုအမှတ်ရနေရမည်ဖြစ်သည်ထို့ပြင်ဤရန်သူ၏ဝိုင်းပက်မှုကဇုံနယ်မြေအတွင်းသို့ရိတ်ခါလမ်းကြောင်းထောက်ပံ့မှုလမ်းကြောင်းကိုအကြီးအကျယ်ထိခိုက်နေသည်ကိုလည်းသတိပြုရမည်ဖြစ်သည်အထွေထွေအရက်ဖက်အဖွဲ့အစည်းများလယ်သမားအဖွဲ့အစည်းများမှတဆင့်နောက်ဆုံးဖြစ်လာမည့်ခြေနေများကိုစန့်ကျင်ကာကောင်းကောင်းပံ့ပိုးပေးဖို့ဖြစ်သည်ဇုံနယ်မြေအတွင်းအခြေချနေထိုင်သူများသည်အနိုင်ဆုံးရိတ်ခါထောက်ပံ့မှုအတွက်
အဆင်သင့်ဖြစ်နေတဲ့ဒီရိတ်ခါသည်အားရစရာမကောင်းသည့်တိုင်းအပြင်းထန်ဆုံးတိုက်ပွဲကာလအတွင်း၎င်းတို့ရှင်ကြံတည်ရှိရေးအတွက်တစုံတရာအထောက်အကူဖြစ်စေနိုင်မည်ဖြစ်သည်။ဤကဲ့သို့သောနန်းစားသည့်နံများကဲ့သို့ဥပမာဂျုံ၊စပါးပြောင်းစသည့်ပုံဆွေးတိုးမှုမရှိဘဲကြာရှည်ခံရိတ်ခါများကိုမျက်မျက်ဆန်းဆန်းစုဆောင်းကောက်ယူဖို့အတွက်ကျိုးပတ်မှုတရက်ကိုပြုလုပ်သင့်သည်။ထို့ပြင်ဂျုံမှုန်စားတကြားနှင့်စီတဘူးအမျိုးအစားအားလုံးတို့ကိုလည်းမျက်မျက်ဆန်းဆန်းစုပေါင်းကောက်ယူရေးအတွက်စူးစမ်းမှုတရက်ကိုပြုလုပ်သင့်သည်။ထို့ပြင်လိုအပ်သည့်မျိုးစိတ်များကိုလည်းစိုက်ပျိုးသင့်သည်ဇုံနယ်မြေအတွင်းရှိတပ်စုများ၏ရိတ်ခါပြဿနာအလုံးကိုဖြေရှင်းသည့်အခါတွင်အခွင့်အခါတင့်မှုတရက်သည်ရောက်ရှိလာမည်ဖြစ်သည်တို့ရာတွင်အခြားထုတ်ကုန်များ၏ကြီးမားသည့်အရွေအတွက်သည်လိုအပ်နေပေလိမ့်ဦးမည်ဖြစ်သည်ဤသည်မှာဖဏတ်များအတွက်တရိတ်ဆန်တရည်များဖြစ်သည်အကယ်၍ဇုံနယ်မြေကိုထောက်ပံ့ဖို့အတွက်စက်ယုံတယုံကိုဖန်တီးဖို့ဖြစ်နိုင်ခြင်းမရှိပါကဤကဲ့သို့လိုနေအောင်မည်ဖြစ်သည်ထို့ပြင်အဝတ်အစားအတွက်လိုအပ်သည့်တွဲဖက်ပစ္စည်းများသတင်းစာအတွက်စက်ကူနှင့်ပုံနှိပ်ဆက်များမှင်များနှင့်အခြားမျိုးမျိုးသောဖြည့်စွက်စရာများလိုအပ်မည်ဖြစ်သည်တနည်းအားဖြင့်ပျောက်ကြားအုပ်စုများသည်စုစည်းလာကပျောက်ကြားအဖွဲ့အစည်းသည်ပုံမရှုပ်ထွေးလာပါကပြင်ပလောကမှာလိုအပ်သည့်ပစ္စည်းများသည်အရေးအတွက်အားဖြင့်ပုံမလာမည်ဖြစ်သည်ဤလိုအပ်ချက်များကိုတင့်တင့်လျောက်ပတ်စွာအစဉ်ပြေနိုင်မှုအတွက်ထောက်ပံ့ရေးစနစ်တကျလမ်းကြောင်းများထိထိရောက်ရောက်ဆောင်ရွက်ဖို့လိုလာမည်ဖြစ်သည်ဤထောက်ပံ့ရေးဖွဲ့စည်းများကိုယင်းဤသည့်လယ်သမားများကိုအခြေခံကဖွဲ့စည်းထားပါသည်ဤထောက်ပံ့ရေးအဖွဲ့အစည်းများတွင်ငွေရိုးစွန်းနှစ်ဖက်ရှိသင့်သည်အစွန်းတစ်ဖက်မှာပျောက်ကြားစုံတွင်ရှိသင့်ပြီးကြံ့အစွန်းတစ်ဖက်မှာမြို့တွင်ရှိသင့်သည်ပျောက်ကြားစုံများမှခွဲထွက်ကားသို့မဟုတ်ဖြာထွက်ကားရိတ်ခါထောက်ပံ့ရေးလမ်းကြောင်းများသည်နယ်မြေတစ်ခုလုံးကိုထိုးပေါက်ပေးလိမ့်မည်။ပစ္စည်းများကိုဖြတ်တန်းသွားလာခွင့်ကိုအခြေအနေပေးသည့်အလျောက်ထိုးပေါက်ဝင်ရောက်မည်ဖြစ်သည်။တစားတစားနှင့်လယ်သမားများသည်သူတို့ဖာသာသူတို့အန္တရာယ်ကိုကျင့်သားရလာခဲ့ကြပါသည်။ခွင်းစားအုပ်စုငယ်ကလေးများတွင်လယ်သမားများသည်အံ့ဖွယ်အလုပ်လုပ်နိုင်ကြပါသည်။ခွင်းပိန်ထို့ပြင်လယ်သမားများသည်လိုအပ်သည့်ပစ္စည်းကိုညွှန်းသည့်နေရာသို့အလွန်အကျူစွန့်စားရမှုမရှိဘဲနှင့်လာရောက်ပေးပို့နိုင်ပါသည်ဤလှုပ်ရှားမှုများကိုညဘက်တွင်ညီသို့မဟုတ်အလားတူအခြားသယ်ယူပို့ဆောင်နိုင်သည့်တတ္တဝါများကိုအသုံးပြုကာသယ်ယူနိုင်ပါသည်ထို့ပြင်ဇုံနယ်မြေအပေါ်မူတည်ကကားများကိုအသုံးပြု၍သယ်ယူနိုင်ပါသည်ဤသို့အားဖြင့်အလွန်ကောင်းမွန်သည့်ထောက်ပံ့ရေးအလုပ်သည်အောင်မြင်နိုင်မည်ဖြစ်သည်ဤထောက်ပံ့ရေးလမ်းကြောင်းစနစ်သည်စစ်စင်ရေးနယ်မြေနှင့်နီးသောနယ်မြေအတွက်ဖြစ်ပါသည်ဝေးသည့်ဒေသမှထောက်ပံ့သည့်ထောက်ပံ့ရေးလမ်းကြောင်းတစ်ခုဖွဲ့စည်းဖို့လည်းလိုအပ်ပါသည်ဤအဖွဲ့အစည်းများသည်ဝယ်ချမ်းရေးအတွက်လိုအပ်သည့်ပိုက်ဆံကိုထုတ်လုပ်သင့်သည်ထို့ပြင်မြို့ငယ်ကလေးများသို့မဟုတ်စီရင်စုမြို့များတွင်မထုတ်လုပ်နိုင်သည့်ကရိယာတစားပလာများကိုထုတ်လုပ်သင့်သည်တောက်ကြားတို့ဤတိုက်ပွဲအပေါ်စာနာသည့်အပိုင်းမှတိုက်ရိုက်လှူဒန်းမှုများနှင့်အဖွဲ့အစည်းကိုခွန်အားဖြစ်စေပေးလိမ့်မည်။ထုတ်ဝေထားသင့်သည့်လျှို့ဝှက်စာချုပ်များနှင့်ဖလှယ်ကရရှိသည့်အလူငွေများနှင့်ခွန်အားဖြစ်စေသင့်သည်။ဤလုပ်ငန်းစဉ်များစီမံခန့်ခွဲမှုအပေါ်ပုဂ္ဂိုလ်ရေးကုကဲမှုအားစက်မှတ်ထိန်းသိမ်းမှုတရက်ကိုအမြဲထိန်းကျောင်းထားသင့်သည်။ဤတာဝန်ဝတ္တရားနှင့်ပတ်သက်သည့်မရှိမဖြစ်သောကျင့်ဝတ်ဆိုင်ရာကြိုတင်လိုအပ်ချက်များအားလျှို့ရှုမှုတိုင်းဤနောက်မှပြင်းထန်သောအကျိုးဆက်များသည်လိုက်လာမည်ဖြစ်သည်ဝယ်ချမ်းရေးကိုငွေသားဖြင့်၎င်းအာမခံစာချုပ်ဖြင့်၎င်းပြုလုပ်နိုင်သည်ပျောက်ကြားတတ်သည့်စစ်စင်ရေးအခြေခံဒေသမှလမ်းခွဲထွက်လာကဇုံနယ်မြေအသစ်တွင်အန္တရာယ်ကြုံနေရသည့်အခါတွင်ဤသို့သောနည်းဖြင့်လိုအပ်သည့်ပစ္စည်းများကိုဝယ်ယူသင့်သည်ဤအကြောင်းကိစ္စများတွင်ကုန်သည်တိုင်းစီမှကုန်စည်ကိုရယူဖို့အတွက်ရှောင်ရှားသည့်နီလန်းမရှိပေ၊ကုံတဲ့သည့်သူနှင့်ပတ်သက်ပြီးကောင်းမွန်ဖို့အတွက်ပျောက်ကြားတတ်များ၏စွမ်းဆောင်ရည်နှင့်ကောင်းမွန်သည့်ယုံကြည်မှုအပေါ်မဖြစ်မနေအလေးထားရမည်ဖြစ်သည်။နိုင်ငံကိုဖျက်သွားရမည်ထောက်ပံ့ရေးလမ်းကြောင်းအားလုံးအတွက်လုပ်ငန်းဆိုင်ရာအိမ်များတတိတတန်းကြီးရှိသင့်သည်။မိရထား၊ကားစသည့်ဂိမ်းများရှိသင့်သည်။ဂျားဘူတာများရှိသင့်သည်။ဤနေရာများတွင်ထောက်ပံ့ရေးပစ္စည်းကိုနေဘက်တွင်ဖုံးကွယ်ထားပြီးစောင့်ဆိုင်နေကညဘက်တွင်တည်ယူကြမည်ဖြစ်သည်။အစားအစာထောက်ပံ့ရေးဓာတ်ရိုက်ကွက်ကဲနေသူများသာဤအိမ်များကိုတည်ထားသင့်သည်။
အခြေချနေထိုင်သူအရေအတွက်အ ਨੇ ဆုံးကသာဤတည်ယူပို့ဆောင်ရေးလမ်းကြောင်းကိုတည်တင်သည်ဤလူများသည်ပျောက်ကြားအဖွဲ့အစည်းအပေါ်ကြီးကြီးမားမားယုံကြည်မှုရှိသူများသာဖြစ်တင်သည်ညီသည်ဤလုပ်ငန်းတာဝန်အတွက်အသုံးဝင်ဆုံးတတဝါများထဲမှတတဝါတစ်ကောင်ဖြစ်သည်တောင်ကုန်းထူထပ်သည့်ဇုံနယ်မြေများတွင်ရှောက်သွားနိုင်စွမ်းရှိပြီးပင်မမှုဒဏ်ကိုမယုံနိုင်လောက်အောင်ခံနိုင်သည်မီးတက်တော်သည်ကီလိုဂရမ်တရာကျော်သောဝင်းအလေးကိုကြောပေါ်တွင်တင်ကနေပေါင်းများစွာသွားနိုင်သည့်တက်တော်ဖြစ်သည်ဤတက်တော်ဤအစားအစာလွယ်ကူရိုးရှင်းမှုကဤတက်တော်ကိုတည်ယူပို့ဆောင်ရေးဆန်နမူနာပြနီးလန်းတရက်ကိုဖန်တီးစေသည်ဟုဆိုရပါမည်မီးကဒီလဲကိုလဲပိန်များကောင်းအောင်ထောက်ပံ့ပေးတင်သည်မီးထိန်များသည်သူတို့ဤမီးများကိုကောင်းကောင်းနားလည်တင်သည်ဖြစ်နိုင်ဆုံးအကောင်ဆုံးစောင့်ရှောက်တင်သည်ဤနည်းအဖြစ်မယုံနိုင်လောက်အောင်အသုံးဝင်သည့်ခြေလေးချောင်းတတဝါများပုံမှန်ရှိလာဖို့ဖြစ်နိုင်သည်ဟုဆိုရပါမည်မကြာခဏဆိုသလိုတတဝါဤစွမ်းအားအပြင်၎င်းဤကြမ်းတမ်းသည့်နေတလျှောက်တောင့်ထားဖို့စွမ်းရည်နှင့်လမ်းဤခက်ခဲမှုကသတ်မှတ်နေရတွင်တရမြင့်ကုံစီများကိုထားရစ်ခဲ့ဖို့လိုအပ်ချက်ကိုဖန်တီးလိုက်မည်ဤသတ်မှတ်နေရတွင်ကုံစီများထားရစ်ခဲ့ဖို့အတွက်လိုအပ်ချက်ကိုရှောင်ရှားနိုင်ဖို့မှာကျန်တတဝါမျိုးများကိုစမ်းသပ်စစ်ဆေးရာတွင်ကိုကဲဖို့အတွက်အဖွဲတရရှိတင်ပါသည်အကယ်၍ဤခြေနေများအလုံးဖြည့်ဆည်းပေးသည်ဆိုပါကတင့်လျော်သောအဖွဲအစည်းကိုဖွဲ့စည်းသည်ဆိုပါကလယ်သမားနှင့်လိုအပ်သည့်ကောင်းမွန်သည့်ဆက်ဆံရေးကိုတပုံစစ်တပ်ကထိန်းချောင်းထားသည်ဆိုပါကပျောက်ကြားတက်စုတစုလုံးအတွက်ထိရောက်ပြီးချာရှိခံသည့်ထောက်ပံ့ရေးသည်အာမခံနိုင်သည့်ထောက်ပံ့ရေးဖြစ်သည်ဟုဆိုနိုင်ပါသည်